တဲ့ဗန်းပဲရွေးတယ်မဟုတ်ဘူးလားဒါနပန်းလေးပဲမိမိတို့တော်တော်စင်မြန်းကြတယ်သီလပန်းကြတော့မဖြစ်လို့လဲမလှလို့လားအလှကြိတ်တဲ့ပုဂ္ဂိုလ်တွေပန်းကြတော့လှလှရွေးတယ်ဟုတ်ပြီနော်ဒါနပန်းကုန်းနဲ့သီလပန်းကုန်းဆိုတဲ့ပန်းကုန်းကြီးနှစ်ခုရှင်ကြပြီဆိုတဲ့အခါကျတော့ဘယ်ပန်းပဲရွေးလဲဒီပုဂ္ဂိုလ်တွေကိုအလှမကြိုက်တဲ့ပုဂ္ဂိုလ်တွေလို့ဒီနေ့ပြန်ပြောရမယ်နဲ့တူတယ်ဟုတ်ပြီနော်အကြောင်းမို့တရားနဲ့ပြတ်တဲ့ဒီပိုလှတဲ့သီလပန်းကုန်းလေးကိုပို့ပြီးတော့စင်မြန်းပိုင်ခွင့်ရအောင်ယူကြပြချင်ပါလေဟုတ်ပြီနော်ဒီနေ့ကြောက်သွေးသမားကြီးအသားလီးနေတဲ့အချိန်အဲ့ဒီမထေမြတ်ကြီးကအင်ကိုဆုံးခံကြွလာဟုတ်ပြီနော်အဲ့ဒီအချိန်မှာပဲမင်းနေပြည်တော်ကဗရမ ्या တစ်လုံးနဲ့သွေးဖို့ကြောက်သွေးသမားထံကိုပို့လာအသားလီးနေတဲ့လက်ကသွေးမစွန်းနေဘူးလားသွေးစွန်းနေတော့သွေးစွန်းတဲ့လက်နဲ့ဗရမ ्या ကိုသွားပြီးလက်ခံယူတယ်ယူပြီးတော့ပချုပ်လေးတစ်လုံးပေါ်မှာတင်ပြီးအထဲကိုဝင်သွားဘယ်သူရှိလဲအရှိမမထေရမြတ်ကြီးကဆုံးခံကြွလာပြီသူတို့နေ့စဉ်အိမ်မှာဆုံးကတ်တဲ့ပုဂ္ဂိုလ်လေ12နှစ်တိုင်ဆုံးဖြစ်ပြုစုလှုပ်ချွေးခဲ့ကြတယ်မိသားစုတွေဘလောက်များတတ်တာတရားကြီးမလဲပြန်စဉ်းစားကြည့်ကြတော်ရုံတတ်တာတရားမဟုတ်ဘူးနော်ဒီနေ့မပြတ်12နှစ်တာကာလတစ်လုံးဒါနကုသိုလ်ကောင်းမှုလို့ခေါ်တဲ့ဆုံးဖြစ်ပြုစုလှုပ်ကြွေးခဲ့တဲ့မိသားစုဆုံးဖြစ်လှုပ်ကြွေးခဲ့တဲ့ဗရမ ्या သွေးတဲ့ကြောက်သွေးသမားကြီးအပြင်ထွက်လာပြီပချုပ်ပေါ်တင်ထားတဲ့ဗရမ ्या မရှိတော့စိတ်แท้တန်တရားဖြစ်ပြီးဘယ်ရောက်သွားလဲမထေရမြတ်ကြီးကိုလှမ်းကြည့်ဟုတ်သေးဘူးလေအိမ်ထဲဝင်သွားတယ်သားတွေသမီးတွေဇနီးတွေကိုမေးတယ်နင်တို့ယူလိုက်ကြလားကျွန်တော်တို့မယူပါဘူးကျမတို့မယူပါဘူးမင်းတို့မယူရင်ဘယ်သူရှိသေးလဲကွာနော်အေးဒီမထေပဲဖြစ်ရရှင်ဖျားယူရင်လည်းပြန်ပြီးပါချိုချိုတာတာပြောတယ်သူစိတ်တဲ့အခါဖြစ်လေဒီပရမ ्या တန်ဖို့သိကြီးတယ်သူတို့မိသားစုကြုံခံပြီးဆက်တော့လေမကြေနိုင်ဘူးဒုက္ခရောက်တော့မင်းတို့ရဲ့ဥစ္စာလေးဖြစ်တယ်ကိုယ်အတ္တကိုမထိလာဘူးလားငါဒုက္ခရောက်တော့မယ်ဆိုတာကိုသိပြီးဆိုတဲ့အခါပုထုဇဉ်စိတ်တွေမဖောက်ပြန်သွားဘူးလား unshakable faith လို့ခေါ်တဲ့မတုံမလှုပ်သက်ဝင်ယုံကြည်နေပြီဖြစ်တဲ့တတ္တတရားပုဂ္ဂိုလ်တွေမဟုတ်ကြဘူးတတ္တတရားပိုင်ရှင်တွေမဟုတ်ကြသေးဘူးအဲ့တော့ဘာဖြစ်လဲချိုချိုတာတာမေးတယ်ဘယ်သူမှမယူတာသားတွေသမီးတွေလည်းမယူတာဇနီးလည်းမယူတာဘယ်သူယူတယ်ရှိဦးမလဲသူပဲကြံတာပဲသူယူတာပဲဖြစ်ရမယ်ဆိုပြီးနောက်ဆုံးပြင်းပြင်းထန်ထန်ရိုက်နှက်ပြီးတော့မမေးဘူးလားတကယ်တော့ဂျိုးကြံတကောင်မရှိဘူးလားဂျိုးကြံလေးကပရမ ्या လုံးလေးကနီးနေတယ်သွေးညှဉ်းနှန်းလေးကလည်းရနေတော့အသားတုံးထင်ပြီးတော့ပရမ ्या ဒုံးကိုအသားတုံးထင်ပြီးတော့ကောက်မမျိုးလိုက်ဘူးလားအေးဒါကြောင့်တရားနာပြည့်တတ်ဒီနောက်ဆုံးအဲ့ဒီမထေရမြတ်ကြီးဟာအဲ့ဒီညင်မှန်နှိမ့်ဆက်တဲ့ဓာန်တွေပဲနောက်ဆုံးပြိဋိဘံဆောင်ရင်တော်မမူသွားဘူးလားတာမန်ပုဂ္ဂိုလ်မဟုတ်ဘူးနော်ဉာဏ်နာမထေရမြတ်ကြီးပုထုဇဉ်တို့ဆိုတာဟာဘယ်သူကအရိယာတော်ကောင်းဆိုတာလဲခွဲခြားနိုင်တဲ့ဉာဏ်ရှိတာမဟုတ်ဘူးဟုတ်ပြီနော်ဒါကြောင့်မို့တရားနာပြည့်တတ်တွေမပြောကြနဲ့နော်ပုထုဇဉ်ဘဝဆိုတာဟာမခိုင်ခန့်တဲ့သဘောရှိတယ်အမှားတွေကိုလုံနိုင်တယ်အလင်းမသိရင်မသိတယ်လို့ဆောင်ရွက်နိုင်တယ်အကြောင်းမညညွတ်ရင်မညညွတ်တယ်လို့ဆောင်ရွက်နိုင်တယ်ဒါကြောင့်မို့တရားနာပြည့်တတ်တွေခိုင်ခန့်တည်တတ်တဲ့အတိညာရရှိအောင်လို့ကြိုးစားဖို့မကောင်းလားဟေးအဲ့လိုကြိုးစားဖို့ရန်အတွက်ဘုရားပွင့်တော်မူလာခြင်းဖြစ်တယ်ဟုတ်ပြီနော်ဘုရားပွင့်တော်မူလာခြင်းဒီနိဗ္ဗာန်တရားကြီးကိုဖွင့်နိုင်အောင်လို့ဖြစ်တယ်သူကိုယ်တိုင်နိဗ္ဗာန်တရားကြီးကိုဖွင့်လှစ်ပြီးတဲ့နောက်သူ့ကဲ့သို့ပဲဖွင့်လှစ်နိုင်အောင်လို့တရားဓမ္မတွေကိုပြသပေးခဲ့တာမဟုတ်ဘူးလားဒါကြောင့်တရားနာပြည့်တတ်ပြီအဲ့ဒီခိုင်ခန့်တည်တတ်တဲ့အတိညာကိုရရှိရေးအတွက်ဒါနနဲ့မကျေနပ်ကြနဲ့သီလမြတ်နဲ့လည်းပဲမကျေနပ်ကြနဲ့ဘာဝနာအားထုတ်ပြီးတော့လေခိုင်ခန့်တဲ့အတိညာရအောင်ကြိုးစားဖို့လိုဘူးလားလိုတယ်မကြခင်နေဝင်သွားကြမှာဖြစ်ပါ
ဟုတ်ပြီနော်ဦးဇင်းတို့ဘဝတစ်ခုဟာနေဝင်ခြင်းနေထွက်ခြင်းနဲ့တိတ်တူတယ်ခုတရားနာပြည့်တဲ့တရားဟောတဲ့ပုဂ္ဂိုလ်တို့အားလုံးနေထွက်ကိုကြော်လွန်လို့မွန်းတယ်လေလွန်ကြပြီဖြစ်ပါအများစုဒီမွန်လွယ်ပိုင်းကိုရောက်နေကြပြီငါအကျိုးစီးပွားရှိရာရှိကြောင်းမတုံမလို့တက်ဝင်ယုံကြည်တဲ့ပုဂ္ဂိုလ်ဖြစ်နိုင်ကြောင်းဘာဝနာလုပ်ငန်းရက်ကိုငါဘယ်ရည်မြကြိုးစားပြီးပြီလေဒိုဒီဟုတ်မကြိုးစားရသေးဘူးလေမိကုံးလေးတခုတော့မေးဖို့မကောင်းလားကောင်းပါဗျာသူလိုကိုလိုနေရင်သူလိုကိုလိုပဲပြရမှာဖြစ်တယ်ဟုတ်ပြီနော်ဒီကနေ့အချိန်မှာငြိမ်းချမ်းသောစိတ်နဲ့တည်ဖို့ဆိုတာတော်တော်ခက်ခဲတဲ့အလုပ်နော်လူတွေကလောကဓာတ်တရားတွေကိုဘယ်လိုရင်ဆိုင်ကြလဲမကြိုက်တဲ့လောကဓာတ်တရားတွေစိုးလောကဓာတ်တွေရင်ဆိုင်ရပြီးဆိုရင်တုံတုံလို့ပဲမဟုတ်လားဟုတ်တယ်နော်ဒေါသဖြစ်ကြတယ်မကျေနပ်တဲ့စိတ်တွေဖြစ်ကြတယ်ဘယ်သူများငြင်းငြင်းချမ်းချမ်းရှိလဲမရှိဘူးစိုးလောကဓာတ်ဟူသမျှကိုမငြိမ်းချမ်းသောစိတ်မကျေနပ်သောစိတ်နဲ့ပဲရင်ဆိုင်ခဲ့ကြတာဖြစ်ပါဘဝမှာအားလုံးမကြုံခြင်းပေမဲ့ကြုံရမယ်မဆုံခြင်းပေမဲ့ဆုံရမယ်ပြင်းထန်ဆုံးလောကဓာတ်တစ်ခုရှိပါတယ်တည်ခြင်းဆိုတဲ့လောကဓာတ်ပဲဘယ်သူကြုံခြင်းလဲဘယ်သူဆုံခြင်းလဲအဲဒီလောက်ပြင်းထန်တဲ့စိုးလောကဓာတ်ဆိုတာဘဝမှာရှိသေးလားအကျင့်ရနေတယ်ကျင့်သားရနေတယ်စိုးလောကဓာတ်ဟူသမျှကိုဒေါသနဲ့ရင်ဆိုင်တယ်မကျေနပ်တဲ့စိတ်နဲ့ရင်ဆိုင်တယ်မငြိမ်းချမ်းတဲ့စိတ်နဲ့မရင်ဆိုင်ဘူးလားဒါဆိုရင်အဲဒီလိုကျင့်သားရနေတဲ့ဒီစိတ်ဟာအဲဒီနောက်ဆုံးအပြင်းထန်ဆုံးမလိုချင်ဆုံးလောကဓာတ်လို့ခေါ်တဲ့တည်ခြင်းလောကဓာတ်ရင်ဆိုင်ရတဲ့အခါကျရင်ဘယ်လိုမျိုးစိတ်နဲ့ရင်ဆိုင်ကြမှာလဲကျင့်သားရနေပြီဖြစ်တဲ့မကျေနပ်တဲ့စိတ်အလိုမကျတဲ့စိတ်ဝမ်းနည်းတဲ့စိတ်ကြေကွဲတဲ့စိတ်နဲ့ပဲရင်ဆိုင်ကြမှာပဲမဟုတ်ဘူးလားအဲဒီစိတ်ရဲ့ဆန့်ကျင်ဘက်ငြိမ်းချမ်းတဲ့စိတ်ဖြစ်ဖို့ဆိုတာကြိုတင်ပြင်ဆင်မှုနဲ့ကင်းပြီးတော့မဖြစ်နိုင်ဘူးဟုတ်ပြီနော်